ဝယ်စတင်ပါဗျာဂရင်မရဲ့ခေါင်းစပိကကောင်းတယ်ဗျာတလုံးเออกินมาเลยฉะไปแล้วก้าวไต้ซะไปแล้วก้าวเลยเปียแล้วอ๋องอ่ะปีว่าได้จริงมาต่ายโตทีได้ตัวจังไม่รู้ได้ไม่ไปอยู่เปียเนาะอ๋องกันมีเปียอ๋องกินได้ตรีดาบาอ๋องกินได้ตรีดาบาเออกินมาเยก้าวซะไปท้ายเปียก้าวซะไปบ่เนาะยาเลยเปียจ้อคุยปุมาดาไปเปียလဝမ်းဖြစ်သွားပြီပြန်နော်ဝင်လက်ပါဗျာဝင်လက်ပါဗျာနော်ဖေဘူးစာပေဒီမှာကောင်းတဲ့တင်မိတာဗျာမလာရောမလာရောမလာရောဝမ်းအော်ဖြစ်သွားပြန်နော်ခရောပါလာအကုန်ပါပါလေဗျာနော်တချင်းအစုံပါပါလေဗျာဝမ်းအော်ဖြစ်သွားပြီဗျာကဲဒီမှာခွေးဘူးစာပေတလုံးပေါက်လေဗျာနော်ဒူးဝမ်းဖြစ်သွားပါပြီအော်ကွယ်ကွယ်ရေးဒီကွင်းကတော့တက်တော့ချင်းကွင်းပါဗျာနော်အင်းစိန်တက်တော့ကွင်းကချင်းကွင်းဖြစ်ပါလေဗျခွေဘူးအစဲပြတ်သွားလေဗျာနော်1 2ပါဗျာနော်အဲကင်မရဲ့ခေါင်းစပိတ်ကြည့်မယ်ဗျာနော်မာတာပဲ2 1ပါဗျာနော်အောင်ဖောင်းသွားလေဗျာနောက်ဝင်ပါကျွန်တော်အလင်းဟောပါလေအဖက်လင်းနဲ့ထက်ထက်တာပြင်မယ်ဗျာနော် 1 2ပါဗျဟုတ်ကဲ့နေရတော့တော်ပူလေဗျဂွင်းနေမှာနော်ဒါမဲ့လေပရိတ်သတ်တွေကတော့တဖြည်းဖြည်းနဲ့လာလေဗျမင်းကြောင်းကြောင်းကြားနဲ့အားပေးရသိရပါလေဗျာနော် 2 1ပါဗျာနော်ချုပ်တွေကောင်းတယ်ဟုတ်ပါလေဗျထထဝေနော်ဘယ်နှမလဲ2 all ဖြစ်သွားပြန်နော်လာရောက်ရင်အာထစ်တို့ပွဲမရှိပါဘူးပြန်နော်ဟုတ်ကဲ့ပါကျွန်တော်တို့ live ထွန်းလင်းမှုအစီအလေးကို share လေးလုပ်ပေးကြပါပြန်နော်လက်မလဲတဲလေးတွေဟားလေးပေးလို့ရပါပြီပြန်နော်အကဘာဇီယာကျော်သူရေချင်းတင်ပါလေဗျမာတာဘေးဘီခွေပုဘရာကျော်ကောင်းပါလေဗျနော်စပစ်ချင်းပါတင်းစော်လေးရင်ဆရာလေးမလာပါဘူးဗျနော်မတွေ့သေးပါဘူးဗျကောင်းတယ်ဗျကင်ညီမလည်းသူတက်ဖို့လောက်တာဗျဒါမဲ့လည်းအရာကျော်ဥသွားဗျနော် 3 2ဖြစ်သွားပါပြီဗျဟုတ်ကဲ့လာရောက်ရေးဂျားထဲမှာရှိရင်တော့ကျွန်တော်ထပ်ပြီးတော့ပြောပြပေးပါမယ်နော်2 3ပါဗျအဲ40အဲဟုတ်ကဲ့ဟမ်ဘုမတ်တက်ရဗျအေးအကြောအကင်များသွားပြီးတော့ပြတ်သွားတဲ့ကြောင့်မလို့3 all ဖြစ်သွားပြီဗျနော်ခွေးဘူးเดี๋ยวจะอวินแท้ได้เปียอ๋อครูกันเลยคุยปูตะแช่มี่เลยเปียเนาะชื่อเหวินท่าดิเนี่ยเนี่ยตาวะเป็นหน้าตาวะมาชื่อดิเนี่ยชื่อๆๆชื่อดิอ้าวยีหมดอยู่เนาะว่าเหวินอ่ะอ้าวดิโฟนกัดมาอ้าวเจอโฟนกัดอ่ะอูเปียบ่บ่อะแท้มา2คู่3คู่ชื่อดิชุบลงยายอ้าวโกมี่โกมี่ฮะတော်လာတာဒီကိုဝင်လို့ပါလေ။ဘုရားဝဲရမယ်။ပိုက်50 30မှာ။50ပဲရှိလားခွန်း။30နော်။ပိုက်50 30ပါဗျာနော်။ကဲလီကျင်တော့အရာကျော်နှက်တယ်လို့ပြောလို့ရတယ်ဗျာနော်။ဘေးကိုကန်ထုတ်ကြိုက်တယ်ဗျာ။နည်းနည်းဝေးသွားတယ်ဗျာ။ခွေပု
ချုပ်စာပေဒီမှာစာပေထိုးမယ်ပြန်နော်မာလာပေးတယ်အော်မိတယ်ဗျစစ်တရီလာစစ်တရီဖြစ်သွားပြန်နော်ခွေးပူမာလာပြီအော်ကကောင်းတယ်ဗျအမတ်ထက်တယ်ဗျာနော်73ဖြစ်တော့ပါပြီ73ပါဗျာတော့ချွတ်လိုက်တော့ချွတ်လိုက်ဟုတ်ကဲ့တော့ချွတ်လိုက်73ပါညမင်းကမင်းသားပြင်တော့ပုံစံပြင်တော့ရှင်းရှင်းလာတော့3မှတ်9မှတ်ပါဗျာနော်ပြင်ပါပဲမာလာပြီအောင်ကောင်းလေဗျာပြင်ပါရဲ့လက်အတူလေးကိုအောင်မြန်မာကထိုးထည့်ထားတယ်ဗျာနော်ပြကြောခွေးဘူးအဝင်ထည့်ရတယ်ဗျာနော်ခွေးဘူးအော်မိတယ်ဗျခင်မလည်းစိတ်လုံးနေဗျာနော်အဲအောင်နဲ့အရာကျင်းဆိုင်တွေ့မှာတော့အောင်ဘက်ကအသာစီးရယူထားတွေ့တဲ့ကြောင့်မလို့စိုက်ချင်းကြီးသွားပြီဖြစ်ပါလိမ့်ဗျာနော်83ပါဗျာနပွဲဘိုင်လေဒီဘိုင်လေဟုတ်တယ်ကဲစာပြချိန်ပါဗျာနော်38ပါတရားယူကဲအမေတက်တယ်ဗျာနော်48ပါဗျာနော်4မှ8မှဖြစ်တော့ပါပြီမာလာပြီအောင်นี่เลยเปียเฟซบุ๊กอวินโชว์ได้แล้วเนาะเอียจอเปียมาเฟซบุ๊กมีเลยดูคนไหนตัดเลยเปียเฟซบุ๊กก้าวมาเลยเปียเนาะอมันตัดๆไปเลยเปีย58ขึ้นตัวไปเปียเนาะโอเคว่ากูมิ้วจ่อๆยีเจซุอธุไปเต็มมาเลยเนาะจีတော့ကျွန်တော်မသိပါဘူးဗျထထားဝင်เนาะကိုရေတဲတော့ဂျာစီလုံးโอเคကိုရေโอเคပါဗျကျွန်တော်အဲ့ဒီအရာသူကမအားသေးလို့ပါညီခွေเนาะ sorry ပါဗျပြင်မကောင်းစားပြီးတို့ရပိုင်းနေချီဖောင်းဖြစ်ပါဦးဟုတ်တယ်ကိုရေကိုရေမလာဘူးလားကိုရေမန္တလေးမလာမသိတော့ကိုရေခုနေကတွေ့တယ်လို့ပဲကဲညစာရနော်ညကြောမတက်ရပြနော် 95 ပါဗျကိုမ5မှတ်ပါဗျနော်နေရတော့တော်ပူရပြနော်တကယ်ဝါသနာရှိလို့သာဝင်းနေဒီလာရောက်အားပေးကြတွေ့ရတယ်ဗျနော်နေဘူးကြည်ကြဲတဲမှာโอเคပါကိုရေတွေ့လိုက်တယ်လို့အဲကြောင့်မလို့ခင်ဗျားရေကောင်းစားပြရလေတွားရပြန်နော်အော်ကကဝင်မလဲဝင်သွားရပြန်နော်စာပြချိန်ပါဗျခွေးဘူးစာပြကြည့်ရမယ်ပြန်နော်ငါမက်ကိုမက်ပါဗျမာလာပြရရာကျော်95ပါဗျာနော်တရားကျော်ဖောင်းသွားတယ်ဗျာနော်စီဖမ်းပါလေထုံးစာနေဒါမဲ့လေဒိုင်းမဲ့ဖမ်းတာပါနော်ကောင်းတယ်ဗျာကင်မရဲ့ခေါင်းစားပြရရသေးတယ်အော်အဝင်ထိုးထွက်လာတယ်ခွေးဘူးအစင်ပါလွတ်စင်သွားပြီးတော့မျက်နှာထိပြီးတော့ကယ်ရီယွန်ဖြစ်သွားတယ်ဗျာနော်လက်ဖိုက်ဖြစ်သွားပါပြီဗျာတိုင်းပြန်ကင်မပါနော်စာပြချင်းဖိုင်လက်ပါဗျခေါင်းစာပြတော့ကောင်းနေကြနော်အော်နှစ်ထပ်ကောင်းပါလေဗျ
လက်ဖိုက်ပါဆယ်မက်ငားမက်ပါဗျာဟောလေးနေရမကြည့်လားဒီလားဟုတ်ကဲ့ကျေးဇူးတင်ပါတယ်ဖူဆေမူဆေဒူမုတ်ခွဲရခက်တယ်တဲ့ဟုတ်ကဲ့ပါဗျာညီကိုရေးကျေးဇူးတင်ပါတယ်ပုဂ္ဂိုလ်သားလေးဟုတ်ကဲ့ကျေးမအားပြုဗျာကျေးမတော်ကောင်းနေပြီနော်ပြည့်ရဲ့စားပွဲတွေတော်အလက်လောက်တွေတွေ့ရတယ်ဗျာလိုချင်တဲ့နေရာကိုပြစ်လို့ရတယ်ဗျာနော်ပြည့်ကောင်းစားပြည့်တော့ကောင်းနေဗျာဟုတ်ကဲ့ပါဇော်ကြီးဒါမဲ့လည်းအမတ်ကတော့ဒီဖက်တာနေတယ်ဗျာနော်အောင်နဲ့ပြင်မဘက်ကအမတ်တာနေပါတယ်မင်္ဂလာပါရှင်ရှားကြော်ရေနော်ညီလေးနော်ပါလေဗျအောင်ကောင်းပါလေနော်တဲဝဲနှစ်ပွဲပါဗျထွန်းစာနေနှစ်ပွဲကစားပါပါဗျနော်ညာကျော်ပြင်မအစဲမှာပြတ်သွားကြနော်မောင်မောင်ကြီးကောင်းနေဗျပြင်မကိုတော့အထင်သေးလို့မရဗျနော်ပြန်လာနေတော့မှချလို့ရတယ်ဗျသူကောင်းအောင်နော်ဒီကကြောက်သွားဦးမယ်။ဟုတ်ကဲ့ပါစုံမအောင်ရေ။ဖိုက်လက်ပါဗျာနော်။ဒီမှာမာလာပေးရအောင်။ခရိုကန်နဲ့ခွေးဘူးအตาရဆယ်သွားပြီဗျာ။တရားကျော်မိလေးရဗျာ။အောင်။ခွေးဘူးကောင်းတယ်။အောင်။ဒီမှာရတယ်မာလာပေးရကွက်တီပဲ။ရကြောဖောင်းသွားလေဗျာအောင်းပါလေတကယ်အကျိန်းနေသမက်သမက်ရဖို့မလွယ်ဘူးရနော်လက်ဖိုက်ပါဗျာရမယ့်အနေနဲ့ကတော့ကွာဟာမှုနည်းနည်းကြီးမားနေသေးရဗျာနော်လက်ဖိုက်ပါဗျာရကြောပဲဒီကျွန်တော်ကောင်းနေဗျာရကြောရဲ့ခွဲချင်းလှလေဗျာနော်ဟုတ်ကဲ့ဇီရိုရေခေါင်းစားပြီးမလို့ပေးတာထင်တယ်ဗျာကျွန်တော်နော်ရကြောပိုက်တူးသွားပြီဗျာလက်ဖိုက်ပါကနော်တိုင်းမောက်ခေါ်တော့ပါလေဗျာနော်မမေးပါဘူးကိုမမောင်ကြီးကိုမမောင်ကိုလည်းမေးပါဗျာနော်နေရမ်းပူလေဗျာနော်ဘာလို့ပူလဲဆိုတော့အခုနေခေါင်းကြီးရောက်ပြီဆိုတော့နော်တပင်းအရေးအဝါသားတွေကဟိုမရှိတော့ဗျာနော်အရွက်တွေမရှိတော့တဲ့အနေထားမှုတော်လေးကိုပူပြင်းနေတယ်ဗျာနေရတော့ဒါမဲ့လည်းဝါနာကြီးတဲ့ပိတ်သက်တွေကလာရောက်ပြီးတော့ကြည့်ရှုအားပေးနေနေပါလိမ့်မယ်နော်ဖိုင်လက်ပါဗျာနော်အောင်ဖောင်းသွားတာပါနော်ဟုတ်တယ်အဲ့လိုတောင်းမရမယ်ကိုတေးနော်ကောင်းတယ်ဗျာအော်သူ့အတူတင်ပြီးတော့ခရူရက်ထည့်လိုက်တယ်ဗျာနော်ကိုတေးရေမန္တလေးလာပြီးတော့ရေစိမ်ကြီးနေပြီဗျာနော်မာတာပေးတယ်အရာကျော်ဘက်တယ်ဗျာပြင်မမိသေးရေခေါင်းတက်ချင်း15ပါ15ဖြစ်သွားပြီနော်ပါလေစာပဲတွေတွားပြီးပြန်လေးကျင်တယ်။ဒီမှာတော့ကောင်းနေဗျ။ဒီမှာကောင်းနေဗျနော်။ဒီမရန်ကန်။အဲဒီကျင်အောင်စားပြတော့ဖိုက်တူးသွားပြီနော်။ဖိုက်ဝမ်းပါဗျ။ဟုတ်ကဲ့ပါ။တော်နေလား။ဝမ်းဝမ်းလား။ဖြစ်တယ်လေကိုနှစ်ချက်တိခတ်ပြီ။ကြားတယ်ဗျ CT ရဲ့ပုံစံမျိုးရှိပါကြနော်စစ်ဝမ်းဖြစ်သွားပြန်နော်အကိုပြုချုပ်စားပေးထိုးမယ်ဗျဒီနော်မဝင်ဘူးကြနော်ဟုတ်ပါရဲ့စောရကိုကြီးကမလာပြီအရာကျော်အောင်မိတယ်မရသေးတယ်ခွေဘူးမာတာဘေဘီအရာကျော်တက်ချင်းကြည့်မပြပြင်မမိတယ်အောင်ဝဲဗတ်တယ်ကောင်းပါလေဗျာ2စစ်ပါဗျာနော်
ဟုတ်ကဲ့ပါ Friday ရန်ကုန်ရောက်နေရလားအင်းစိန်ရင်အင်းစိန်ကိုရောက်အောင်လာခဲ့ကြီးညီကိုရေကို Friday မတွေ့ကြပြီจ้าเลยจ้าเลยตัวนี้จ้าเลยนี่เดี๋ยวไปไหนออกมาคุณจิ้มอ่ะไปไหนมาไม่ไล่ผิดดิกลองๆเลยอ๋อกลองๆตอวีจောက်เด้ลูกกลองๆลูกมาป่ะครับสังฆาธิเราจ่อไว้กลุ้มๆไปแล้วมาริโอกูว่าไอ้กลุ้มๆเนี่ยแหละไอ้ดันอ่ะเราตู้เบนาจ่าได้ឧស្សាហ៍ទៅមិនញេលាយវិញเนาะអញ្ចឹងមិនលោចាឡាវេលាเนี่ยកែនិយាយတော့វេលាបានហើយណាវេលានេះយកជាជាយកវេលាទៅវិញเนาะកែវេពុសាបិទូប៊ីအောင်ကံပြီဗျာမင်္ဂလာပါ LSC ဆောင်းပါနေဆောင်းပါလေဆောင်းတော့ဆောင်းပါနေသူစစ်ပါဗျာနော်အောင်စာပေပိုက်တူးသွားပြီဗျာနော်6မဲ12မဲပါ12မဲပဲဖြစ်ပါလိမ့်ဗျာနော်ညမဲတော့ထွက်ဝဟနေသေးဗျာมาดาบีบีออนวิบุอเซมาเดี๋ยวเข้ามาเตรียมตัวไปเลยเนาะจะล้วยล่ะป่ะ2 10ป่ะเปียจะล้วยล่ะเดี๋ยวตะฉิไม่เปลี่ยนชมพูมาทัวบีเด้หุบป่ะเด้มูเซตูมุคุยอ่ะขัดเด้เย็นเนาะลอเซรออแมกก็รอถั่วกว่านี่เลยญีกุยอะนี่ตูซ้อมทาบีนะกูได้ป่ะตรงนั้นอ๋อกะลีซ้อมทาละเออญีกุรุเยแชร์ได้เลิกไปจับออกเปียเนาะအကဘာ smiling ရေနော် smiling smile smiling ဘေးလူတွေပြောပြချက်ရပါပြီနော်ရရသေးတယ်ဗျကောင်းပါလေဗျာခင်ဗျာကောင်းတယ်ဗျပြက်ချင်းကိုရအောင်ဆယ်သွားပြီးတော့အောင်ရဲ့ခရိုကန်ကြလဲတိကျတိတက်ပါလေနော်ကောင်းလိုက်တာဗျာ line ball ကိုထိုးတယ်ဗျနော်ကောင်းတက်ချင်းရတော့ကောင်းစားပြဟုတ်စစ်ဖြစ်သွားပြီဗျာ။ကဲလိုင်းမို့ထိုးလိုက်ရနော်။ခေါင်းနဲ့ခင်မထိုင်းပြန်ခင်မခွေဘူးမာလာဘေဘီ။အော်အော်နဲ့အရာကျော်ချင်းဆိုင်တွေ့မှာတော့စာပြီးချင်းပါလေနော်။ဟုတ်ကဲ့ပါကိုမောင်ကြီးရှယ်ပေးထားသေးတယ်ကျေးဇူးအထူးပဲတင်ပါလေဗျာ။အော်ကဲနဲခရူးပိုက်တူတွေပဲเนาะတမက်ဖေးလိုက်ရတယ်ပဲเนาะ7 hope ဖြစ်သွားပါပြီဗျအဲ့ဒါပိုက်ရတော့မနေပါဘူး7 hope ပါဗျအားကြားတယ်မလားဟုတ်ကဲ့ကျွန်တော်ကြားတယ်ကြားတယ်ไกลสิแล้วบ่ยะนี่ฮะ 0.7 ขึ้นไปเนาะจักรโลเลยดูเด้อเนาะเออมันมีอยู่ในใต้มันมีนะเออดิเจอซาบิไปตู้ซะเลยเนาะมิงลาบาเฮ้งแท้ๆอยู่เนาะญีกูยินะบ่เลยลูกจนบอกเลยกูมีตาอยู่เว้ยยิ้มดิแกပွိုင်းဆမ်းပါကြနော်ဒီပွဲတော့နည်းနည်းခွေးဘူးတစ်ပတ်ကအားနေသွားပြီနော်နောက်ပွဲဘယ်လိုလာအောင်လဲကြည့်ရမယ်ဗျအဲပြောရင်းဆိုရင်လည်းပဲခင်မရဲ့ကောင်းစာပစ်ကိုခွေးဘူးအစဲပြတ်သွားတဲ့အတွက်ကြောင့်မလို့ဒီပွဲစဉ်လေးကတော့အောင်တဲ့ခင်မဘက်ကအမက်ပြတ်နေပဲအသာစီရယူပြီးတော့အနိုင်ရယူသွားပြီးပဲဖြစ်ပါလိမ့်မယ်နော်နောက်ပွဲစဉ်တစ်ပွဲရှိပါသေးတယ်ဆက်လက်ကြည့်ရှုအားပေးဖို့ရန်အတွက်ဖိတ်ခေါ်ပါလိမ့်မယ်နော်ဟုတ်ကဲ့ပါကျွန်တော်လိုက်ထုတ်လို့မှုကိုဒီမှာခက်တာကနာရန်နာပြစေဗျာနော်